အားလုံးမင်္ဂလာပါခေါင်းရောင်းချန်နယ်ရဲ့ဗီဒီယိုငါးနာကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ချန်နယ်ကနေစနေသားသမီးတွေအတွက်စနကဟောကင်းကိုမျှဝေပေးခြင်းပါတယ်ဒီဟောကင်းကဖျားလောင်းတော်မာဇနကမင်းရဲ့ဖြစ်စဉ်ခုနှစ်မျိုးကိုအခြေပြုပြီးတော့ရှေးဆရာကြီးများကတီထွင်ပြီးတွေ့ခင်းစင်ထားခြင်းဖြစ်ပါတယ်အလွန်လွယ်ကူရှင်းလင်းလာကြောင်းဒီနေ့ပညာရှင်များအထိသုံးဆွဲနေတ
ဟုတ်တယ်နီကတော့မိမိတို့နေသားသမီးလိုက်ရောက်ဆက်အသက်ဇာကွက်ကိုရှာပြီးကြည့်ရုံပါပဲဥပမာတော့ပြရရင်မိမိကစနေသားသမီးဖြစ်ပြီးကိုရောက်ဆက်အသက်က 24 ရင်းနှီးမြှုပ်နှံဖို့ရန်ရှာရတွင်လက်ကူလိုက်မယ်လုပ်ရှာနေရင်လုပ်ရမယ်လှုပ်လျှောက်ထားရင်လည်းလုပ်ရမယ်အမှုကိစ္စတွေအလုပ်တွေများမယ်ငွေဝင်များသလိုငွေထွက်လဲများမယ်ထွက်အကွက်ကိုရောက်နေသူများအတွက်ဟောကိန်းကတော့ထွက်ဆိုတာဇမတ်နှုတ်ကိုပြီးကတင်မောဆက်ထွက်တာကိုပြောတာပါကောင်းမွန်တော့မိတ်ဆွေတင်များတို့မယ်စက်တူရှယ်ယာလုပ်ငန်းများလုပ်ရမယ်အချိန်ကောင်းပါဒီတွင်ပြီးပါခီးများတွားရလိုက်မယ် နိုင်ငံခြားကုန်လုံးကအောင်မြင်ပါလိမ့်မယ်ပြက်ကွက်ရောက်နေသူတွေအတွက်ဟောကိန်းကတော့ကျက်ဆိုတာတင်မောပြက်သွားတာကိုပြောတာပါကန်တာတာညံ့ချိန်မှာစီးပွားရေးကြာစင်းမယ်သူများမှာကောင်းကြံခံရတတ်ပါတယ်မော်တော်ဆာတိခိုင်မှုအသေးဖွဲ့များကြုံတက်သလိုတေကောင်ပေါင်းလဲဝေဒနာများလဲဖြစ်တတ်ပါတယ်ရာထူးလုံငန်းကိုနှောက်ရှက်မဲ့သူပေါ်လာလိမ့်မယ်အိမ်တော်ရေးကိုအထူးတတိထားပါကြောက်ကွက်ရောက်နေသူတွေအတွက်ဟောကိန်းက
ကျွန်တော်ကတော့ဒီနေ့ကိုပြန်ပြီးတော့ပြောမယ်လို့မှတ်ပါမျိုးလေးပဲကူညီမဲ့သူတွေပေါ့မယ်အောင်ပါလေတင်းတီစုကြီးပေါ့မယ်မကြမ်းမှာဖြစ်နေရင်တော့ပြန်ပြီးကြမ်းပါလာမယ်ဆရာကောင်းနဲ့တွေ့ပြီးလို့ဟောတာပါအမှုရှိရင်နိုင်မယ်အချုံအောင်ခံရနေရင်လည်းလုပ်မယ်ကြာစင်းနေတော့စီပွားရေးများပြန်တက်လာမယ်ပညာရေးကောင်းမယ်အိမ်အောင်ကြရင်အိမ်အောင်ပဲကောင်းနဲ့တွေ့ပြီးလို့ဟောတာပါအကျန်စီများအောင်မြ
Samuel pisau dahye, Samuel buat ame, jari udum eh, siwa ini longgan mia, tuce ya me, ini sahge, ini jaga, papa lay me. Nah aku ayam ni duri tu, hokai ngarok. Nen soda, nen ek kaya dek ima, kansa dah kau milu, hoda ba. Jari udum eh, siwa pisau me, ambu ini duri ya me, abya insan duri, nai ya me. Juga buat ima, wenyau simbanye, nai me, edam jaga ini si barai. Inau jaya le, kang kau me, alu biolo ya me, mensu ya dah, aji ikep si me. San gua, jauh ni duri dua, hoga ngarok. San sura, mensi jengu, kang saya dek ima. Be ane kembi, sabji le ji dua, wu me, lengan dua, tote me, cimare ya dua, ya me, tolong besi dua ka, acum ya ya me, acue ya, mensu bounding dua, tu me, ngaji suzong mi balai me. Oke ba, ku biar biar dua ka, san di tada mi dua te. Senaga hokai map separe. Tiada hokai dalam urane. Pemudim juga dor teman teri bebare. Pihat dua alam. Kang kau cini bangsa nanya bazi lo. Semua kau tambah bebare. Alam o, Yesus demare.